ယ်ခင်ဗျာပဲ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 ခင်ဗျာပဘလို့လို့လဲဆိုတော့သူတို့ကဗော်ဒီဇိုင်းနဲ့ခုနှစ်ဒီနဲ့ထူပြီးတော့မှကျွန်တော်တို့တောင်သူတွေကိုတေကကို6000လုံးတောင်းပါတယ်6000လုံးတောင်းတဲ့အချိန်မှာကျွန်တော်တို့တောင်သူဘက်ကနေပြီးတော့မပေးနိုင်ပါဘူးဒါပေမဲ့တောင်သူကလည်းမထူခိုင်းပါဘူးတရားလေးတော့မထူခိုင်းမနဲ့သူတို့သဘောနဲ့သူတို့ထူပြီးတော့မှတောင်သူတွေ6000လုံးတောင်းတော့ကျွန်တော်တို့တောင်သူဘက်ကမပေးနိုင်တော့ဒီကော့ဘတ်တရားသူတို့ပဲရောင်းစားပလိုက်ပါတယ်စီဘောချတဲ့ငွေတေကကို6000လုံးမပေးနိုင်လို့ဆိုပြီးရအကဥက္ကဋ္ဌဦးလာတော်အဖွဲ့ဝင်ဦးပူအောင်အဖွဲ့ဝင်ဦးစောမြအောင်နဲ့ပြည်ခိုင်မျိုးပါတီမှဦးမြင့်ထေတို့ကရောင်းစားခဲ့တာဖြစ်ပါတယ်။ဒေသခံလယ်သမားတွေဟာဒီတောင်ရွာတွေကိုသူတို့ရဲ့မိဘတွေလက်ထက်ကလေးကလုပ်ကင်စားတော့လာခဲ့ကြတာပါ။အလားတူတောင်ရွာ9ဧကကိုငွေကျပ်2000ပေးပြီးအသိန်းခံခဲ့ရသူတွေလည်းရှိနေပါတယ်။ကျွန်တော်ဖီခေါ်တယ်သူကကျွန်တော်ဖီကသွားတယ်။မင်းတို့ကွက်ဒီဒီမှာကုမီကသိမ်းတော့မယ်နိုင်ငံတော်ကသိမ်းမှာပေါ့။ဘယ်နေကကြည့်လဲအဲခုနေကတော့ကြည့်တယ်နှံငင်းခုတ်သားတာကိုတက်ခဲ့ရင်းနေအဲ့ဆိုသူကရော့ဒီမှာ2000ဟာငါတို့ကွက်ခုနေက2000ပဲတန်လားကျွန်တော်ပြန်ပြီးတော့ဤရတာနိုင်ငံတော်အယောကြီးပြီးတာမြည်ရင်လဲရတယ်ငါကျွန်တော်ပြ2000ရလဲမနေဘူးပေါ့ငါချစ်လူကြီးပါသိမလဲအဲ့ကြတော့2000ရတယ်ဆိုတော့သူကယူလာတာဒါအပြင်နီးနားရွာတွေဖြစ်တဲ့ဂျိုးကုံစစ်ဘူကြီးတောင်တုံးလုံးအင်ပတ်လေစတဲ့ရွာတွေကတောင်သူတွေရဲ့လေယာဉ်မြေအေက400နီးပါးကိုပြည်သူ့နာကုမ္ပဏီဦးဖိုးလုံးကုမ္ပဏီနဲ့ NRDC ကုမ္ပဏီမြို့သားတန်ဆာတာကုမ္ပဏီပြည်တော်စုကုမ္ပဏီစတဲ့ကုမ္ပဏီတွေကအချို့ကငွေကြေးအနှဲငယ်ပေးပြီးတင်ယူခဲ့ကြတယ်လို့အချို့ကလည်းနင့်နာကြီးတစုံတရာမပေးဘဲတင်ယူခဲ့ကြတယ်လို့သိရပါဗျ။အဲ့ဒီလိုလေယာဉ်မြေတွေမတရားသိမ်းခံခဲ့ရတာနဲ့ပတ်သက်လို့လေသမားတွေစုပေါင်းပြီးသမရဦးသိန်းစိန်ပါဝင်နိုင်ငံတော်အကြီးအကဲတွေစီစတင်မှုရှိတယ်လို့ရဲအကဥက္ကဋ္ဌဦးလတ်တော်နဲ့ပေါင်းမာတစုကလည်းတရားစွဲဆိုသွားဖို့ရှိတယ်လို့သိရပါဗျခင်ဗျာ။အခုကအဲ့အကွက်နံပါတ်89ကတရားမမရကြဘူး။ဟုတ်ရပါမယ်။အဲ့ဒါတော့ပြတော်သိနေ။ဟုတ်ဟုတ်နော်။